ကိုရောက်တဲ့တလိုက်ကြော်ပြီနော်အစိုးရပဲရှိသေးတာ ਉਹ လိုက်လွဲ့စရာဘူးတုံးခုတော်ရှိရနော်ဟာတော်ပြီကျွန်တော်မှာအရဲကိုချိရတဲ့ကောင်မလေးတယောက်ရှိတယ်ဗျာ။ဒီမှာကျွန်တော်ရဲ့ကဘာလေးပါပဲ။ကျွန်တော်ဘောမှာအဖြစ်ချင်းဆုံးရာတယ်။ဒီမှာနဲ့အချိန်တိုင်းအတူတူရှိနေကြတာပဲ။အော်အချိန်ဆုံးမှတတိယရတယ်ဗျာ။ပြဿနာတစ်ခုတော့ရှိ။အာ။ငယ်တဲ့ရှက်ပြရှက်ပြဖြစ်နေတဲ့ပေါ်ရမလေးပေါ့ဗျာ။ဟယ်လိုကို။ကိုရောက်တဲ့တလိုက်ကြော်ပြီနော်။အစိုးရပဲရှိသေးတာ哦။ချစ်လိုက်လွင့်စရာဘူးတုံးခုတော်ရှိရနော်လိုက်ဟာတော်ပြီလောက်တယ်ဘယ်လိုကျွန်တော်တို့တော့ဖြစ်နေကြနေလေးပါပဲဗျာ5စက္ကန့်နဲ့ဖြစ်မှန်းရအောင်လွတ်ရမယ်အရန်ရည်ရကျွန်တော်ပြမယ်နော်5 43 2 1တော်လို့မရသေးဘူး။ပြန်ထွက်လာလေ။ပြောရင်ကြည့်။ไอ้กูมองเลยว่ะพี่เชียร์ไม่ได้ไม่ได้มาโอ๊ยไม่ได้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 ဘာလို့ဒီမှာဘယ်လိုလဲငါမင်းရမောင်းလိုက်တော့အရေးကြီးတယ်ငါမောင်းလိုက်တော့ဟိုအရေးကြီးတယ်ငါတို့ပြန်လာရောဟုတ်ကဲဆိုင်ရကျန်သွားပြီငါရမောင်းနေနေနေရောငါနေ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 ဟိုတို့ပြန်လာရောချက်ပဲမင်းဆိုဒီသိခါဟိုအခုနောက်ကျမှာဘယ်လိုမင်းရမောင်းလိုက်တော့နေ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 ဟိုဗျာချက်ပဲနေနေဆိုကဲညံပြီโอเคเน่เฮ้ยป๊าๆคิดว่าฉันได้ไหนนะสวามีฮ่าๆอ่ะเราจะคิดดูไปเลยเปียเน่เนี่ยเสร็จเปียแล้วจะจะกลับมาดิอ
မဖြစ်နေရလဲချေချေနောက်ကြတော့တနေ့ကိုအဆင်မပြေဘူးလေဒီညကပြောင်းနိုင်တော့မှမထင်ပါဘူးကိုကိုရဲ့နားပါချင်းရဲ့ဘော်ရဲနဲ့တူတူနှစ်သိကိုကြိုးစားလိုက်ကြရအောင်နှစ်သိမှာစိတ်သိလူသိနဲ့ပြသနိုင်ကြမယ်လေဘလောက်ပဲစိတ်သိလူသိဖြစ်ဖြစ်လေချေအကျင့်เนี่ยပြင်လို့မမရတာဘလို့ပဲဖြစ်ဖြစ်ချေရဲ့ကိုကိုကချစ်နေမှာပဲဟောချေအကျင့်တွေပြောင်းလဲပေးနိုင်မို့နှစ်သိလက်ဆောင်လေးတခုကိုကိုပေးမယ်ဟဲ့ပါများလေကနာလေးစားဒီမှာချစ်တွေ့ပါလေလေကိုကြည့်လိုက်ပါဦးဟဲ့ချစ်ရောနိုင်လေလာလိုက်တာလာလိုက်တာစင်တူလေကိုပဲပြန်လာလာလိုက်တာချစ်ရဦးနဲ့ကိုကိုရှိနေတယ်ချစ်ပဲတော့မှနောက်ကြစီရကျေးဇူးတင်ပါတယ်ကိုကိုရယ်အရင်ချက်လာမယ်မိမတနင်္လာချိုးလိုက်ပို့ပြီးတော့ဘယ်ချိန်မှတော့ဝယ်လိုက်တာလဲဩဒါကကိုယ်တိုင်တော့ဝယ်စရာမလိုပါဘူး Cherry Hue Watch Gallery ရဲ့ Cherry Hue Watch Paper မှာဒီဇိုင်းတွေကြည့်ပြီးရွေးလို့ရတယ်လို့ကိုကိုကတော့လေ Cherry Hue Mobile Application နေပြီးတော့ကိုကိုကြိုက်ဒီဇိုင်းကိုရေးမှားလာတာ Cherry Hue က Mobile Application လည်းရှိရတာရှိရပါဘောချင်အချိန်တွေရောင်းတဲ့နေရာမှာအချိန်တွေမကောင်းလို့ဖန်တီးထားတာပေါ့ကွာကဘာပေါ်မှာအတော်ဆုံးပဲချစ်စားလိုက်အောင်โอเค